အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မဲတင်ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တာပရိသတ်သမ ्या ကန်စာတာလေးကိုဆက်လက်စနေနဲ့ဆွေးနွေးဟောပြောပေးပါစေဂျာတာပရိသတ်သမ ्या ခင်ဗျာဂျာတာပရိသတ်သမ ्या ရဲ့ကန်စာတာဟာရှစ်လပိုင်းဩဂတ်စ်လ27ရက်နဲ့28ရက်ကညနေတက်လာလုံးနည်းနည်းပထမပတ်ဒုတိယပတ်တတိယပတ်အကျိုးပေးမယ်စရုပ်ထားဖက်တည်ထားရမယ်မမျောနဲ့နဲ့တက်တနာကိစ္စတွေဖြစ်ရှင်းရတာမမျောလည်းဖက်နဲ့ကုံစီတဲ့ယူပုတ်ဆောင်ရဲ့အကန့်ခါနလေချောင်းရေချောင်းခရီးသွားလာမှုကိုခရူးဆိုင်ပေးရမယ်မမျောလည်းဖက်တန်ငါချင်းမိတ်ဆွေတို့ရဲ့စိတ်အနောက်ချက်ပြူတာတွေကြုံရတတ်တယ်အိမ်နောင်ရှင်များကိုအိမ်နောင်ကြီးအစ်စ်အခမ်းမတဲ့နာကိစ္စတွေကြုံပြရတတ်တယ်ထိန်အောင်ထင်မှဖြစ်တာလင့်ခွဲမရခွဲတစ်ခွဲဖြစ်တာသားသမီးနဲ့ဖွဲဖွာရတာမလိုလားတဲ့တရားယုံမြန်ကိစ္စရက်တရားယုံရာကိစ္စတွေလည်းဖြည့်ရှင်ရတတ်တယ်။ငွေချေးကိစ္စရက်နဲ့ပတ်သက်ပြီးပထမဘက်ဒုတိယဘက်တတိယဘက်အဆင်ပြေမယ်။စရုပ်ထားဘက်27ရက်နဲ့28ရက်ကတော့ရက်ကလေးရတော့နည်းနည်းရက်ညံ့တယ်။မလိုလားတဲ့ကိစ္စတွေတော့စိတ်ဆက်နှုံးဆက်လောင်ဖြစ်စရာကိစ္စရက်တွေကြုံပြေမယ်။အထုတလည်းခရူဆိုင်ပါ။ဂျာမားရေးစာတာဂျာမားရေးမှာဆိုလို့ရှိရင်ဆက်ကြောအုံနောက်ကြောအာယုံကြောဒူးဒါလေးတွေအထုပ်ကယူဆိုင်ပြမယ်ဒုနာခါလာလုံးဝမကောင်းတတိပြုတ်ပေးပါခယူဆိုင်ပေးပါတတိပြုတ်ပါတော့ဆရာအနေနဲ့အထုပ်မေတ္တာရက်ခံပြစေကောင်းထို့ထုံမယ်စေဘာကံတတ်မယ်ကံအကျိုးပေးမယ်ကုသိုလ်ကံစားတာကောင်းမွန်မယ်ကုသိုလ်ကံလည်းကောင်းမွန်မယ်လုံငန်းစေပါလည်းဖြစ်ထွန်းမယ်နှမ်းဖြင့်ဖြိုးလို့တော့မှုတ်ဟာလာနာယောကလူပူစော်ပေးရမယ်မွေးနေတောက်ချာနေအိမ်ဖျားကိုကန်နေလက်တွေပွင့်မယ်တော့မဟုတ်နန်းလော်ကလူလားတနည်းအားဖြင့်ဓမင်းစစ်စနန်းကိုဖြုတ်ပြီးတော့လဲကန်လို့ရတယ်နော်ကုသိုလ်ကံတမှုဒူးချလာမယ်အချိုးပိအရာအသွေးတွေမှာဆိုအဖြူရောင်အစိမ်းရောင်ကောင်းချိုးပေးမယ်ကောင်းချိုးဖြတ်မယ်အရှိအယက်သွားတာလာတာကယူဆိုင်ရမယ်အချိရဲ့ဆုဆုအရှိပိုင်းဒေသအရှိပိုင်းခရိုင်အရှိဖက်သွားချက်လာချက်ခရူးဆိုင်ပေးပါလေချောင်းရေချောင်းတို့နဲ့ပတ်သက်တဲ့အန်တယ်မျိုးတွေကြုံရတတ်တဲ့ရေလန်းခရီးရေချောင်းခရီးခရူးဆိုင်ပေးပါလေချောင်းခရီးနည်းနည်းလေးဒေါသစိတ်ထိန်းရမယ်စိတ်မြန်လက်မြန်ဒေါသနဲ့နဲ့ဖြစ်ဆက်တယ်နည်းနည်းလေးတပည့်လက်အောင်ငယ်သားတို့နဲ့စကားရှိတင်ဖြစ်တာကုမ္ပဏီအစုချေအားလုပ်ငန်းရောင်းရေးဝယ်ရေးကိစ္စတွေအချုံးပေါ်တာတွေဖြစ်ပြတတ်တယ်မွေချေနာပတ်တာပြီးပထမဒုတိယတတိယအပတ်အစဉ်ပြင်မယ်နောက်ဆုံးပတ်ကိုအထုခရူးဆိုင်ပေးဖို့ဆရာအနေနဲ့အထုမေတ္တာရက်ခံပါရစေလုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးတော့ပထမပတ်ဒုတိယပတ်တော့အကျော်ပေးမယ်တတိယပတ်လည်းအကျော်မယ်အထက်က27နဲ့28ရက်လာကုန်ပိုင်းကိုအထုခရူးဆိုင်ပေးဖို့ကျွန်တော်များဒေနရာကနဲ့အထုမေတ္တာရက်ခံပါရစေဇာတာပရိသမီများဇာတာပရိသမီအပေါင်းကံပွင့်လပွင့်အောင်နန်းယိုနန်းဟလာနန်းနဲ့ပြုတ်လောက်တဲ့မုံတော့မဟုတ်နန်းလော်တပတ်ကံလူတော့တော့မဟုတ်ဓမေစစ်စမနန်းဖြုတ်ပြီးတော့နေဖျားပေါ်ကတ်လို့ပို့ဆောင်ပြီးချင်းအဖြစ်ကံပွင့်လပွင့်မဲ့ကံစာတာညံ့နေဘေးဆိုးရန်ဆိုးတို့လောက်ခင်းသွားမယ်လုံငါစီပွားနဲ့ပတ်သက်ပြီးတီတီတတာအောင်မြင်မယ်ကိုတော့ကံစာတာထူးကြမယ်လုံငါကံကအားလို့အောင်မြင်နိုင်ပါစေဂျာတာပရိသသမီးအပေါင်းစေချာမကိုရချမ်းသာနိုင်ပါစေလို့ကျွန်တော်များပုံတတ်တော်ပြီးတဲ့စာရမ်းအထုမှာအင်ညာကနဲ့အတူဆုံးမကောင်းဆုတောင်းမြတ်တာပို့တာအပါလေ